မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့မှုန်နဲ့ကစွန်းရကလေးနဲ့ကြော်စားကြရအောင်เนาะမှုန်ကြတော့ကျမဒီတစ်ခါဒီအညွန့်ရောင်ကိုတုံးထားပါတယ်မှုန်ကတော့ကိုကြိုက်တဲ့အမျိုးအစားကိုထည့်ပြီးတော့တုံးလို့ရပါတယ်ကဲပြီးပြီဆိုလို့ရှိရင်เนาะကစွန်းရွက်တရားလည်းကိုကအရေးသိချတန့်စင်အောင်စေထားမယ်เนาะကဲပြီးပြီဆိုလို့ရှိရင်เนาะဒီကစွန်းရွက်ကဒီလိုမျိုးတရုတ်ကစွန်းပေါ့เนาะဖောင်းဖောင်းလေးတွေရဖို့ကတကယ်ကိုတစ်ခါတရံကြမှာရတာဒီမှာလဲများသောအားဖြင့်ဗမာပြည်မှာခေါ်တဲ့ထိုင်ဝမ်ကစွန်းလိုပုံစံမျိုးတွေပဲရတတ်တယ်အခုဒီလိုမျိုးတရုတ်ကစွန်းနုနုလေးတွေရတော့မှမှုန်နဲ့ကြော်စားကြရအောင်เนาะကဲကိုကြိုက်တဲ့အနေအထားတိုင်မဲတင်မဲကျမကတော့ကစွန်းရကြော်ဆိုလို့ရှိရင်ဒီလိုအရွက်ကြီးကြီးလေးပဲထည့်ပြီးတော့ချွေရတာကိုကြိုက်တယ်ပြီးပြီဆိုရင်မိုးရဲ့ကစွန်းရွက်ကနောက်ပြီးလို့ရှိရင်ကြက်သွန်ဖြူရဲ့တချို့ကကြတော့မြုပ်သီးစိမ့်နေပဲထည့်ပြီးတော့ကြော်တတ်တယ်ကျမတို့ရိုးရှင်းရှင်းလေးပဲကြော်ပါမယ်နော်ကဲကစွန်းရွက်တရားကိုလိုတလောက်ရပြီဆိုလို့ရှိရင်မှုန်ကိုလည်းရေးသေးချာတန့်စင်အောင်ဆေးမယ်ပြီးပြီဆိုရင်ကိုလိုချင်တဲ့အတုံးအနေထားကိုတုံးမယ်ကျမမှုန်ကိုလည်းအတုံးကြီးကြီးပဲတုံးမယ်နော်ဒီမှုကသူကချိုတယ်ကဲသူ့ရဲ့ချိုတဲ့အရာသာကောင်းကောင်းလေးနဲ့စားဖို့အတွက်ကိုအတုံးကြီးကြီးပဲတုံးလိုက်ပါမယ်နောက်ပြီးတော့ကြက်သွန်ဖြူကြတော့ဓာပြပဲရိုက်ပဲပြီးပြီဆိုရင်တော့ပြန်ပြီးတော့လုံးဆင်းမယ်နော်တချို့ကငရုတ်သီးစိမ့်ကြိုက်တယ်အဆက်ထည့်ပြီးတော့ကြော်ကျင်တယ်ဆိုရင်ငရုတ်သီးစိမ့်လည်းဓာပြရိုက်ပြီးတော့ထည့်လို့ရပါတယ်ကဲအခုဆိုလို့ရှိရင်မှုန်လဲအစင်းသေးဖြစ်ပြီးကစွန်းရက်ကလည်းအစင်းသေးဖြစ်ပြီးအခုပထမဦးဆုံး CO စတင်မယ်မီးပြင်းပြင်းလေးနဲ့ကြော်မယ်နော်ကဲအခုစီပူပြီးဆိုလို့ရှိရင်ကြက်သွန်ဖြူထည့်လိုက်မယ်အဓိကမီးအရှိန်များဖို့လိုတယ်နောက်ပြီးလို့ရှိရင်ဒဲဦးကလည်းခက်ကြီးကြီးလေးဖြစ်ဖို့လိုအပ်ပါတယ်ကဲကြက်သွန်ဖြူကမှုန်းလာပြီးကောင်းကောင်းဆိုလို့ရှိရင်ကစွန်းရွက်ထည့်လိုက်မယ်အဓိကသူကကစွန်းရွက်ကြော်တယ်ဆိုလို့ရှိရင်မြင်းမြန်းဆန်လေးကြော်တာပို့ပြီးတော့အရသာရှိတယ်စားရတာเนาะအဲ့တော့အောက်ကမီးကိုပြင်းပြင်းလေးသုံးပါမယ်ဇွဲရလေးတွေနည်းနည်းပြော့လာပြီဆိုလို့ရှိရင်ဟိုတချီငါမှုန့်ထည့်ပါမယ်ကြက်သားမှုန့်တွေပါတယ်ထည့်ချင်တဲ့လူတွေရှိရင်ထည့်လို့ရပါတယ်ဘာအမှုန့်မှမကြိုက်ဘူးဆိုရင်စားတစ်မျိုးနဲ့ပဲကြော်ပါမယ်เนาะကဲပြီးပြီဆိုလို့ရှိရင်တော့ဒါစားလေးထည့်လိုက်မယ်ပြီးရင်မှုန့်ထည့်လို့ရပါပြီတစွန်းရကြော်တာကတော့အချိန်အကြာကြီးတင်ထားလို့ရှိရင်အကြောင်ကမဲလာပြီးတော့စားလို့မကောင်းတဲ့အတွက်ကြောင့်မလို့သူကအဓိကမီးပြင်းပြင်းလေးနဲ့မြင်မြန်ဆက်ဆက်လေးမှွေပြီးတော့ကြော်ဖို့လိုအပ်ပါတယ်เนาะကဲဒါဆိုလို့ရှိရင်တော့အရသာရှိတဲ့မှုကစွန်းရကြော်ကိုရပါပြီချွတ်လူတွေအတွက်ကတော့ချက်တာအရန်လွယ်ကူတဲ့ဟင်းတစ်ခွက်ဖြစ်ပေမဲ့တချို့သိကျင်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့ဒါအလွယ်ကူနဲ့ချက်လို့ရတဲ့အရသာရှိတဲ့ကျမကြီးအတွက်လည်းကောင်းတဲ့မှုကစွန်းရကြော်လေးတစ်ခွက်ကိုရပါပြီเนาะသူကိုပူပူလေးနဲ့ထမင်းပူပူလေးစားလို့ရှိရင်တော့ထမင်းစားမိန်တော့မှာပဲเนาะကဲတကယ်ချင်းနေလေကျမရဲ့ page လေးကို like and share လုပ်ပြီးတော့အားပေးပါအောင်เนาะပတ်စံပတ်တိုင်းနဲ့စူးစမ်းပြီးတော့ချက်ပြပေးသွားပါမယ်တကယ်ချင်းနေအားလုံးပျော်ရွှင်ချမ်းမြေ့ကြပါစေရှင်